အဲဟုတ်ကဲ့ဗျာအခုဆိုရင်တော့ကျွန်တော်ဒီပေါ့နော်နှစ်နှစ်အဲပြီပေါ့နော်ဒီ PDF တွေဒီအသားချအနေချက်ကိုပြောရမှာဆိုတော့ဒီပထမတစ်ခုအသားချအနေနဲ့ကတော့ကျွန်တော်အနေနဲ့ဒီအရင်တုန်းကစပြီးတိုက်ခဲ့တဲ့အချိန်မှာဒီလက်လုပ်တွေများတယ်ပေါ့နော်တူမီတွေနဲ့စတိုက်ခဲ့တယ်အခုချိန်မှာဘာပဲဖြစ်ဖြစ်ပေါ့နော်အခုကျွန်တော်တို့အမောင်းပြန်နေတော်တော်လေးပြည့်ပြည့်စုံစုံဖြစ်လာတယ်နောက်ပိုင်းကျတော့ဒီပျောက်ကြားစစ်ခံစစ်ကနေပြီးအခုဆိုရင်ကျွန်တော်တို့တွေတိုက်စစ်ဆင်နိုင်တဲ့အဆင့်အထိကိုရောက်ရှိနေပေါ့နော်အနောက်ဆုံးကျွန်တော်ဒီဟိုဟာစခန်းသိမ်းတိုက်ပွဲတွေအထိကျွန်တော်တို့လှုပ်ဆောင်နိုင်တဲ့အနေအထားမျိုးတွေရှိရပေါ့နော်ဒါကတော့ဒီပြည့်ရက်တွေဒီအတာချက်ပေါ့အာနှချက်အနေနဲ့ပြောရမယ်ဆိုလို့ရှင်ပေါ့နော်အဖွဲ့စည်းတွေတောင်းတင်းလာတာနဲ့အများအဖွဲ့စည်းတွေများလာတယ်အများသူတလူငါတမင်းတွေပေါ့နော်အဲ့လိုပုံစံမျိုးတွေလည်းများလာတယ်အဲနောက်မှကျတော့ဒီပေါ့နော်အနေမြပိုင်းချမှုတွေများလာတယ်ပေါ့နော်နောက်မှဒီအတုံးနဲ့တူပေါ့နော်လက်နက်အများတဲ့အဖွဲ့ကလက်နက်ငယ်တဲ့လက်နက်နည်းတဲ့အဖွဲ့ဦးအနိုင်ကျင့်ကျင်တဲ့စိတ်တွေရှိတယ်ပေါ့အဒါတွေကတော့အာနှချက်တွေပေါ့နော်ဒီတယောက်နဲ့တယောက်စီလုံးမှုမရှိတာပေါ့အဲဒီလိုမျိုးတွေဖြစ်လာတယ်အစာပိုင်းတူမီနဲ့တိုက်တဲ့အချိန်မှာစီလုံးခဲ့သလောက်ရေရင်ကတော့ဒီမောင်းပြန်နေများလာတဲ့အချိန်မှာကျတော့စီလုံးမှုတွေပြိုကွဲလာတဲ့အနေအထားလေးတွေရှိရပေါ့နော်အဒါလည်းတအားကြီးတော့အများကြီးတော့မဟုတ်ဘူးဒါပေမဲ့တချို့ဘက်ဒီမှာအဲ့လိုမျိုးတွေဖြစ်နေတဲ့အနေအထားလေးရှိတယ်ကြီးနိုင်ငယ်ချင်းပုံစံမျိုးတွေရှိရပေါ့နော်အဒါစစ်တပ်ရဲ့ပုံစံတိုင်းမဖြစ်တဲ့အတွက်ဒါတွေကတော့အနေချက်တွေဖြစ်ပါတယ်ဗျဒီပလဖပါဖာရဲ့အနေအထားကိုပြောရမယ်ဆိုလို့ရှင်တော့အပေါ်တော့ဒီအတချို့ဘက်တွေမှာပေါ့နော်တချို့နယ်ဘက်တွေမှာကောင်းတဲ့ပကဖပလဖပါဖာရှိပါတယ်အပကဖပလဖပါဖာကောင်းတဲ့အဒေသတွေမှာဆိုလို့ရှိရင် PDF တွေ local တွေအနေနဲ့ဒီလက်နက်ပြပြစုံစုံကန်ရတယ်နောက်မှကျတော့ဒီတိုက်ပွဲဖော်ဆောင်မှုတွေများတယ်ပေါ့အပကဖပလဖပါဖာအပေါ်တော့အဒီအသုံးမကျတဲ့ဘက်တွေပေါ့နောက်မှကျတော့ဒီဟုတ်ပါဘောအလုတ်ဆောင်ချက်ညံ့တဲ့ဘက်ဒီမှာဆိုရင်တော့ဒီတိုက်ပွဲခေါင်းခေါင်းမတိုက်နိုင်ဘူးမောင်းပြန်အင်အားတွေနေတဲ့အားတွေရှိတယ်အဲဘာလို့လဲဆိုတော့ဒီပကမပါလာဖာပါလာဖာသူတို့အိတ်ကတ်ထဲကိုသူတို့ပြန်ထည့်နေတဲ့အနေအထားတွေရှိရပေါ့နော်ဒါတချို့ဘက်ဒီမှာဒါအများကြီးရှိပါတယ်အဲလိုမျိုးပေါ့ဒီ MOD UNG နေတဲ့ဒီပကပအကိုဖွဲ့ထားတယ်ပေါ့နော်ပကပပါလာဖာပါအာဖာဦးဒီဟိုဟွာတချာလေးစီစစ်စုံစမ်းပြီးတော့မှတရားကတကယ်လုံးလုံးနေတဲ့အဖွဲ့လားလုံးမလုံးတဲ့ဟွာပေါ့နော်ဖွယ်လာဆိုတာဒါကတိချာဆုံးဖြတ်စစ်စစ်ပြီးမှအာဒါလုံးတင်တယ်လို့ထင်တယ်ဗျဒါမှဒါလေးမျိုးပြမှာတကယ်လှူရှားနေတဲ့ PDF တွေလက်နက်ကင် PDF တွေနဲ့အဒီတိုက်ပွဲဝင်နေတဲ့ local တွေအကြမ်းမှပို့ပြီးတော့အဆင်ပြေနိုင်ပါပါအဓိကပကဖာပလဖာပါဖာအဒီကတော့ဒီတော်လိုင်းရဲ့အဓိကအချက်ချဖြစ်ပါတယ်အဒီ UNGMOD အနေနဲ့လည်းပေါ့နော်ဒီပါသုံးလုံးကိုဒီသူတို့အားကောင်းအောင်လုပ်တယ်ပေါ့အခုအားကောင်းအောင်လုပ်လိုက်တဲ့အဒီပါသုံးလုံးကလည်းဒီဘောနော်ဒီတကယ်မျိုးပြမှာတိုက်နေတဲ့ဟောပေါ့ PDF တွေနဲ့ဒီ local တွေကိုဘောနော်မိတော်ပြောက်ပေးမဲ့အပကပပအဖပလာဖာမျိုးဖြစ်တော့ပိုကောင်းတာပေါ့အတိုင်းမဲ့ဘယ်နှမျိုးမတိုက်ရအောင်ဘယ်နှတိုက်ခွင့်မပြူအမ်စခွေးလာရင်ကြတော့အစခွေးမလာခင်ကြတော့နော်ဒီတနေ့ကြီးမြောက်ကြမြောက်ကြနဲ့လုံနေပြီးတော့စခွေးလာရင်ထွက်ပြေးမယ်အဲဘောနော်တကယ်တိုက်တဲ့ကောင်ကြတော့ဟိုနားမတိုက်ရဘူးဒီနားမတိုက်ရဘူးလို့ပြောနေတာတည်းဆာလို့ရှိရင်တော့အဲ့လိုပူပေါင်းပြီးတော့မင်းဘယ်နှတိုက်ငါဒီနားတိုက်မယ်ငါတို့အတူတူစီစီလုံးလုံးနဲ့ဖြစ်အောင်တိုက်ကြမယ်ညီညွတ်နဲ့လာသွားမယ်ဆိုလို့ရှိရင်တော့ပိုကောင်းတာပေါ့ကျွန်တော်တို့လူချင်းနဲ့ပကပပလပပါဖာတာမျိုးပါအခုလိုမျိုးကမူတူဆူကြီးလုံနေတဲ့ကျွန်တော်တို့ပကပပလပပါဖာတွေကျွန်တော်မလူချင်းမအောင်အဒါနေဒါတွေတော့ကျွန်တော်တို့ကောင်းတဲ့ပကပပလပပါဖာတွေရှိပြီးမကောင်းတဲ့ပကပပလပပါဖာတွေလည်းအများကြီးရှိပါတယ်ဗျဒါကတော့ကျွန်တော်ရဲ့ကျွန်တော်တို့ရဲ့လက်တွေ့ကြတဲ့ပေါ်တော့ဒါမြေပြင်မှာဖြစ်ပေါ်နေတဲ့အနေအထားတွေပါLG ရဲ့အသားချက်ကိုပြောရမယ်ဆိုတော့ပြည်ပြည်ဆိုအောင်မထောက်ပံ့နိုင်ပေမဲ့ပြည်သူနဲ့ PDF တွေကယခုထိယုံကြည်လက်ခံထားပြီးတော့မျှော်လင့်ချက်တွေထားတာဆိုတာပါပဲပြီးတော့ LG ရဲ့ခရီးကထင်ထားတဲ့နှင်းနေရထင်ရပေမဲ့ခရီးတွင်နေတယ်လို့လည်းမြင်နေရပါတယ်အားနည်းချက်ကိုပြောရရင်တော့မြေပြင်ခြေနေကိုလက်ရှိတာဝန်ယူထားတဲ့နေမီတာဝန်ခံတွေကိုထိထိရောက်တာဝန်မပေးနိုင်သေးဘူးမြေပြင်က PDF တိုင်းရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းမပေးနိုင်သေးဘူးပေါ့နော်အဖြစ်ဒီနေပိနိုင်မှုအရင်နေပါနေပါတယ်တာဝန်ခံတွေကမြေပြင်အခြေအနေကိုတေချာထိန့်ခေါ်ထားနိုင်လားမထိန့်ခေါ်ထားနိုင်လားဆိုတာကိုကျွန်တော်မသိပါဘူးဒါပါဆိုတော့တော့ပြည်သူဟိုပါဘောတော့အုပ်ချုပ်ရေးအဖွဲ့ပေါ့ပြည်သူအုပ်ချုပ်ရေးအနေနဲ့ကတော့အားသာချက်တွေအများကြီးမတွေ့ဘူးဗျဘာလို့နေမှန်းတော့ကျွန်တော်တို့မသိခဲ့ရတာရှိတယ်အများကြီးပဲအဓိကချိန်ဆက်တာတွေတော်လိုင်းရေးကိုဘယ်လိုသွားနိုင်မယ်ဆိုတာလေဘယ်လိုထောက်ပံ့ပေးမယ်ဆိုတာနဲ့စီယုံရေးတွေရန်အားနည်းနေတယ်လို့မြင်တယ်ဗျပါပါပြည်သူကာကွယ်ရေးပါကာပြည်သူကာကွယ်ရေးတွေအနေနဲ့ကြတော့မြေပြင်ကာကွယ်ရေးနဲ့ NLG လက်အောက်ခံ NLG လက်အောက်ခံမဟုတ်တဲ့တခြားအဖွဲ့တိုင်းကိုမြေပြင်တိလာရောက်လေ့လာသုံးတက်တာတာဝန်ပေးတာစီယုံရေးဆင်တာစီလုံးရေးလုပ်ပေးတာတွေမရှိဘူးပြအဲ့ဒါကြီးရန်လိုအပ်နေတယ်တိုင်းခရိုင်ပြည်နယ်နဲ့တိုင်းရင်းမှုတော်၎င်းတာဝန်ခံတော်၎င်းနေမြေကွင်းစင်လေ့လာစေခြင်းနဲ့စီယုံရေးနဲ့အကြံပြုတာတွေ
လုတ်ပေးစီရင်လည်းအရင်အားနဲ့ကြည့်တဲ့ဖြစ်နေတာအဲ့ဒီဘက်မှာဗျဒီအန်ယူဂျီလက်အောက်ခံနဲ့အန်ယူဂျီလက်အောက်ခံမဟုတ်တဲ့အဖွဲ့တွေမှာအတွေ့အမြင်တွေတူတာတွေရှိတယ်တွေ့ခေါ်ကွဲလဲတာတွေဘေးကျိထားပြီးစီးလုံးစီရင်လည်းမီဒီယာထိုင်ပြီးတော့စူပေါင်းဖြစ်ချင်းတာတွေတော်လိုင်းရေးတွေပဲရှိဖြစ်လို့ဆက်ပြီးသွားမယ်ဆိုတာတွေကိုကျွန်တော်တို့မီဒီယာမို့နော်စီဝေးလုတ်စီရင်နေပေါ့ခံ
နည်းနည်းပြည့်ဒီ NUG MOD ရဲ့ဒီတက်မတော်လို့ပြောလို့ရတယ်ပြည်သူ့ကောက်ွယ်တက်မတော်ပေါ့နော် PDF တွေရဲ့အားသာချက်အားနည်းချက်ရောဘယ်လိုမြင်လဲအားသာချက်အားနည်းချက်ဒီအားနည်းချက်ကတော့ကျွန်တော်ခုချိန်ထိရောကျွန်တော်ဒီဘယ်လိုပြောမလဲစီရေးအရာဒီနည်းမြေချက်ထွန်မှုအပိုင်းတွေမှာအားနည်းရရောရှိသေးရပေါ့ပြီးရင်ဒီရဲဘော်တွေဟိုဘယ်လိုပြောမလဲလုံးဆောင်အောင်မြင့်ဝက်ပိုင်းတွေမှာတော့အနေငယ်အားနည်းရရောတွေ့ရတာပေါ့အားသာချက်ကတော့ကျွန်တော်ဒီအရင်ထက်စာရင်တော့ပို့ပြောလုံနိုင်အောင်တော့ဒါဒီပို့ပြောအင်းအားသည်ဒီရှာဖွေရတာတော့အားကောင်းလာပါတယ်ဟုတ်ကဲ့ဟုတ်ကဲ့တပတ်ပါတယ်ဒီပကဖပလဖတွေရဲ့လှုပ်ဆောင်မှုကရောဘယ်လိုမြင်လဲအဖာတွေပေါ့ဟိုကျွန်တော်မြို့နယ်ဟုတ်ဟုတ်မြို့နယ်အတွက်ပြောမှဆိုရင်ကျွန်တော်မြို့နယ်အတွက်တော့ကျွန်တော်အားမရသေးဘူးဒါပွင့်လင်းပြောရင်တော့ဟိုလုံးဆောင်မှုကျွန်တော်တို့အားနည်းသေးတယ်လို့ပဲကျွန်တော်ပြောရမှာဗျဟုတ်ကဲ့ပါခုတ်ကမျိုးနဲ့အတွက်ဆိုရင်တော့ဟုတ်ကဲ့ဟုတ်ကဲ့တပတ်ပါပါတယ်ဟုတ်ဟုတ်ကျွန်တော်တို့တော်လိုင်းနေနေပြရတယ်နေနေပြရတယ်ဒူ LG ဆိုရဆိုရလဲဆိုရတရားပေါ်ပေါက်ခဲ့ပြီပြည့်ရတဲ့ရင်နေလဲကျွန်တော်တို့ထိုက်တဲ့နေရာတော့ဒါတွေ့နေနေရပြီတော်လိုင်းရတော့အရှိန်ကောင်းနေဗျအားလာကြကတော့ဂွေကျွန်တော်တို့ပြည်သူ့ကဝေးတက်ခွေဒါထိုက်တဲ့နေရာနေမီဒါတီတီစိုးမှုထားကြတာပဲဗျအဲ့မှာလည်းကျွန်တော်တို့ကအားသာချက်နဲ့အားနည်းချက်ကိုကျွန်တော်တို့ပြောပါဆိုရင်အားနည်းချက်ကိုစောင့်မိပြောပါမယ်ဗျ။စီလုံးမှုတွေလိုလက်တယ်။ကျွန်တော်တို့လက်လက်တွေလိုအပ်တယ်။တနက်ကကျွန်တော်တို့တတ်ထားစီကြည့်နေတော့ကျွန်တော်တို့ကဒီလိုအပ်ချက်တွေခဏခဏထည့်ပြနေရပြ။ကျွန်တော်စီမံဆိုလည်းရဲဘော်တွေအများကြီးရှိတယ်။တနက်တည်ကြတော့ကျွန်တော်တို့မရှိဘူး။အားနည်းနေတယ်။ပါပါပါနေပတ်တဲ့လူတော်ဗျာပါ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 အတိုင်းလေဟောမဆူလို့ဗျာတချို့တွေ့နေနေရတယ်ပါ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 နေရတော့ကျွန်တော်နေနေရတော့အဝန်ခံဆုံးတယ်လူပြောနေနေဗျာဘာလို့လို့ဆိုတော့ကျွန်တော်တို့ကဟိုလွတ်လပ်ရနေတဲ့ပုံစံမျိုးကြီးဒါတွားနေတာမျိုးကြီးကျွန်တော်တို့ရေဘော်တိုင်းပြည်ရေဘော်ကာလမှာတချောင်းဆွဲတွားနေတဲ့ပုံစံမျိုးကြီးဒါကျွန်တော်တို့တခါလေးတွေ့ရတယ်ဗျာအုတ်ချုပ်ရည်ရှိရဘူးလို့ကျွန်တော်တို့ပြောတာမဟုတ်ဗျအုတ်ချုပ်ရည်ကလည်းသူထိုက်တဲ့လောက်တော့ကျွန်တော်တို့ရှိရမယ်ဗျာလက်တလို့ချီတဲ့အတိုင်းကြီးရဲ့အသက်ကတော်လည်းရဲ့လက်ထဲမှာရှိတဲ့အတွက်တော်လည်းရူရုံလုံးပေါ်အောင်ကျွန်တော်တို့ကတော့လှုပ်စီနေဗျာတချို့နေရာတွေသားတွေမှာကျွန်တော်တို့အုတ်ချုပ်ရည်နဲ့တင်လဲခံနေဒီစင်များလို့ဆိုကျွန်တော်တို့အတွင်းပြန်ရိတ်နေတဲ့အနေထားတွေမှာရှိနေတယ်ဗျဟိုရှင်းရင်းပြောရင်အာရာချင်းသဘောကျမဲ့လှုပ်ရမျိုးတွေကျွန်တော်တို့လှုပ်နေတယ်ဘုမအန်ကြီးဆွေရဆိုပြီးကျွန်တော်တို့ပြည်သူဆိုတာတည်းလည်းကျွန်တော်တို့ဒါရှိနေပြီဘုံရသူလည်းကျွန်တော်တို့ကိုင်းကွက်ကဒါမြင်နေရပြီကျွန်တော်စီစီလုံးလုံးနဲ့ဒါတော်လန်ဖို့လည်းကျွန်တော်တို့ဒါလိုအပ်ပြီငါဆရာကြီးဆိုတဲ့အဲဒီလိုတချို့လူတွေရှိတယ်ဒါမျိုးတွေလည်းကျွန်တော်တို့မလုတ်စီချင်တော့ဘူးကျွန်တော်တို့ဒါလွတ်လပ်ရေးကိုပဲကျွန်တော်တို့ဥတည်ပြီးသွားနေတယ်ဖြစ်ပြီးဆိုကျွန်တော်တို့စီစီလုံးလုံးဒါကြီးနေတာလေးတိုင်တိုင်မင်းမင်းလေးမှားရင်ဒါလမ်းတက်ပြီးဘူးလေလူလေးတွေကျွန်တော်တို့သွားခြင်းဖြစ်ခြင်းဒီလိုဝီစီလုံးရင်းနေကြညို့ခြင်းတို့ပြန်ရင်ပြီးပြန်လို့ရအောင်လဲကျွန်တော်တို့တိုက်ခြင်းဒါပေမဲ့ကျွန်တော်တို့မအားနေကြလက်လက်ကကုသကြီးစုံမှုရအော်ကျွန်တော်အနေနဲ့ကတော့ NUT MOE PDF ရဲ့နှစ်နှစ်တာကာလအတွင်းမှာတော့ကျွန်တော်နံပါတ်1တစ်ချက်အနေနဲ့ကတော့ဂျင်းအာယုအားရမှုရှိတာကတော့ကျွန်တော်ဟိုဒီနှစ်နှစ်တာကာလအတွင်းမှာအင်အားစုစည်းမှုတွေဒီကြစ်လက်ခိုင်မာတဲ့ဖွဲ့စည်းတစ်ခုဖြစ်အောင်ဟောအင်အားတောင့်တင်းလာတာတွေကိုတော့ကျွန်တော်အနေနဲ့တော့အားရကျေနပ်မှုရှိပါတယ်ဗျတကယ်လည်းတော်တော်လေးလည်းအားရမိပါတယ်အဲဒုတိယတစ်ချက်အနေနဲ့ကတော့ဟိုကျွန်တော်တို့နည်းနည်းလေးထောက်ပြချင်တာပေါ့နော်ကျွန်တော်အားကျေနပ်မှုအားရမှုအားနည်းချက်လေးတွေကတော့ကျွန်တော်တို့မြေပြင်မှာစုဖွဲ့မှုအားနည်းတယ်ပြီးတော့ local တွေပေါ်ဖို့ဟိုသူတို့အနေနဲ့ချိတ်ဆက်မှုအားနည်းတယ်ပေါ့နော်တကယ်လှုပ်ဆောင်နေ
ये भी अच्छी नहीं माँ ओ लायाओ लायाओ छह से डाली ओ लायाओ से दो डाली बोन अरे अरे कारो तो डॉली को आने चाहिए भी ये भी अच्छी नहीं माली ओ नाउ तो कू चारो चनो रो सी ये भी अच्छी नहीं मारो आया जिन्हें मु कारो चनो ये भी मशी अच्छी नहीं माचनो ये वो मारो आया जिन्हें मु कारो मशी यू भी आया जिन्हें मु मशी यू सा ती ये भी अच्छी नहीं मा ओ बुबांग ये लो याने ने लोग ने मा बुबांग से ये मु आने रे भी ओ ये भी मार के लोग सामने ये पूरी दिल ओ चेस्से मु आ का यंग ने ने अच्छे ने मुरी तू यारे भी ओ एमुरी ला आउ का ओ टेंशन तो पूरी ने ओ सुपर मु वे यंजी मा ऑन लोग ने भी ओ लेकिन ये भी मार के दसों संभ्या ये ओं टाइ खाई ने ओ लोगे อันนั้นเชื่อไม่ใช่ดูดอลลาร์นี่เลยเยอะบ่เลยดูรู้เนี่ยอันนั้นเวลาใช้เสียมันชีเลยเยอะบ่เลยบอลลูนี่เนี่ยใช้เสียมันเลยบอลลูนี่เนี่ยตั้งตัวมีอ๋อที่ดูรู้เนี่ยสูบบ้ามีเราสั่งมาเลยสูบเลยอะไรมาไม่อันนี้จะดีชินี่อ่ะรอใช่ไหมก่อนที่อะไรอ่ะทุยอะไรเปล่าปีดูเอาช่วยเอาพ่อเรนนี่เนี่ยก็รอพี่ตัวที่อ่ะก็รอทุยทูรอไม่ใช่อย่างปีดูเอาช่วยจันนุรีได้ใคร เนี่ยมีดิทุ่มเนี่ยมีดิยายาอังยูจันนรูยาอังยูบีโร่ตัวปีดูโอชอยยันเดียนาวกาไลต์ตากาตาบาวาเลจ่าเลยบูบีโอเลที่ยาวที่ยาวเดบอนอจันนรูรีชิมาลูซังอะไรอะไรนาวกันนี่บีโอโอชอยยันเดียเลบันนี่เดียวจันนรูรีตัดสินมีตัดสินตัดสินชิดูในเนี่ยชินิมิวรีพีเดตัวอายามูโรชีเดียบ นอกจากคู่กันจะรอโอชอยยันเดียสุราเลยจันนรุสูมูเนมีชิมาดาโอชอยยันเดียก็เลบันลุสินบีเมนิทามิโอริอากูกาจันนรุเบลุมีนิยาเลสุรอโอชอยยันเดียก็เชียนเลบันเนบิโอสูมูเนมีกามิชิโอกองกองเนมีมาสูมูในเวเนจันนรุโอชอยยันเดียยี่กูเบอูดีบีเลบันนี่เดชินิมิโอริ เมียนตุยเนียราโรตัยสิมบีเรชินิมิวมิชิบะจันโรดอลันยิสุยาดอลันยิสุยาพิธีดวดอลันยิกูเบดีกาอุติบีเลบีมาโอชอยยันเดียโอดอลันยิอามีจันโรเนมีตะคุสมิวสมูนายมีจันโรเนมีตะคุกูอากาวนงเชเลนายมีสุมาโอชอยยันเดียโกเลบัดดากาปูบิโอสิมบีชอมุยเมชินิมิวกูโรมีเนียบะปะอาปะ ปากกาผ้าปลาลาผ้าดีนี่ก็เราทวีทูก็เราเบียวดีอาชินิมิวมิชิวจันนรุรีโอจันนรุนั่งงานเราตะคุตีเศร้าเมื่อสุยเนาะอียาก็เลยเล็บมาเป็นเราตะคุก็จันนรุโอที่บอกเนาะเย่จันนรุปลาลาผ้าบิดูลงโจยสวาเลจันนรุชินิยามเป็ดเดียบีโอปากกาผ้าบิดูกาโกยเดพเวสวาเลจันนรุชินิยามเป็ดเดียดว่าโตโอที่ตัวกูเราจันนรุตะโพจ่าเลยวะเนาะเรา เราสาวนาเดียวจะบอกจ่าเลยปากกาผ้าปลาลาผ้าปลาอาผ้าในประเทศพิพิธภัณฑ์นาการ์โรจันนรุรีนี่ยันตะคุดาวินตะคุยูทาร์เดจันนรุรีนี่นี่ยันตะคุดาวินตะคุยูทาร์เดจันนรุรีโอ้โหดูรู้สึกอะไรก่อนตอนนี้ยันทั้งยันนี่เดือดรู้เลยเฮ้ยรู้เลยมาตะเกียบเจ็ดตาตาเนี่ยสีดหน้าเวนนี่เว็บพิเศษจริงเนี่ยนี่จะอยากดาวินปีทาร์เดนี่จะอยากดาวินปีทาร์บีโอลงเงินเลยแบบผู้เว ตัวนี้วิโยจันนรุรีที่ซีบอมาซีดนามาบาซีบอมาดีกาทามาตัวเดียรูรีมีอันนี้แล้วตัวซีมาบีเดนนี่ทารีมีอันนี้ด้วยอะไรเปล่า